မင်္ဂလာပါ MCN သတင်းဌာနကစီစဉ်တင်ဆက်ပေးနေတဲ့ကမ္ဘာသတင်းနေရာမြန်မာအစီအစဉ်ကကြိုဆိုလိုက်ပါတယ်ဒီစီစဉ်မှာဆိုရင်တော့ကမ္ဘာသတင်းမီဒီယာအသီးအမားဖော်ပြနေကြတဲ့မြန်မာနိုင်ငံဆိုင်ရာသတင်းတွေကထိတ်တန့်ရောက်သတင်းတွေကိုထုံထုံတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့2019ခုနှစ်နိုဝင်ဘာလ19ရက်အင်္ဂါနေ့နေ့လယ်ပိုင်းအချိန်ထိနောက်ဆုံးရရှိထားတဲ့ကမ္ဘာသတင်းမီဒီယာအသီးအမားဖော်ပြနေကြတဲ့မြန်မာနိုင်ငံဆိုင်ရာသတင်းတွေမှာဆိုရင်တော့ဂမ်ဘီယာနိုင်ငံက ICJ မှာမြန်မာကိုဆွဲထားတဲ့အမှုဒီဇင်ဘာလမှာကြားနာမယ်သတင်းဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ထိုင်းတင်မောတိဆောက်ရေးကုမ္ပဏီကိုတွားရောက်လေးလာခဲ့တဲ့အကြောင်း IIMM ရဲ့ပထမဆုံးဘင်္ဂလားဒေ့ရှ်ခီးစဉ်ကြီးညာချက်ထုတ်ပြန်လိုက်တဲ့သတင်းဒေါင်းနိုမျိုးဆက်အဖွဲ့ဝင်တွေအပေါ်ဆွဲချက်နဲ့အရေးယူမှုတွေရုပ်သိမ်းဖို့HRW ကပြောလိုက်တဲ့သတင်းကမ္ဘာဖလားနဲ့အာရှဖလားဒုတိယခြေစစ်ပွဲမှာမြန်မာနဲ့မွန်ဂိုလီးယားအသင်းတို့ထပ်တွေ့မဲ့အကြောင်းစားတဲ့သတင်းတွေနဲ့အတူတခြားကမ္ဘာသတင်းတွေညာနေ့ထိတ်တန့်ကိုရောက်ရှိနေကြတဲ့မြန်မာနိုင်ငံဆိုင်ရာသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခုပထမဆုံးအနေနဲ့တင်ဆက်ပေးသွားမှာကတော့ဘင်္ဂါလီမွတ်စလင်တွေကိုလူမျိုးတုံးတပ်ဖြတ်တယ်ဆိုတဲ့စွပ်စွဲချက်နဲ့ဂမ်ဘီယာနိုင်ငံအပီပီဆိုင်ရာတရားရုံး ICJ မှာဆွဲထားတဲ့အမှုကိုလာမယ့်ဒီဇင်ဘာလ10ရက်ကနေ12ရက်နေ့ထိကြားနာမှာဖြစ်တယ်လို့ ICJ ကနိုဝင်ဘာလ19ရက်နေ့မှာကြေညာလိုက်ပါတယ်ဒီကြားနာမှုမှာမွတ်စလင်အများစုနေထိုင်တဲ့အာဖရိကနိုင်ငံငယ်ဖြစ်တဲ့ဂမ်ဘီယာကတောင်းဆိုထားတဲ့မြန်မာအစိုးရကိုအရေးယူတားမြစ်တဲ့ယာယီအမိန့်ထုတ်ပြန်ပေးဖို့ဆိုတဲ့အချက်ကိုအဓိကထားမှာဖြစ်ကြောင်းနယ်သာလန်နိုင်ငံ The Hague အခြေစိုက်ကုလသမဂ္ဂအမြင့်ဆုံးတရားရုံးဖြစ်တဲ့ ICJ ရဲ့ကြေညာချက်မှာဖော်ပြထားပါတယ်။အဖွဲ့ဝင်15ဦးပါဝင်တဲ့ ICJ တရားသူကြီးတွေရဲ့ရှေ့မှောက်မှာဒီဇင်ဘာလ10ရက်နေ့မှာဂမ်ဘီယာကရှောက်လဲရမှာဖြစ်ပြီးဒီဇင်ဘာလ17ရက်နေ့မှာမြန်မာဘက်ကရှောက်လဲရမှာဖြစ်ပါတယ်။ဒီဇင်ဘာလ12ရက်နေ့မှာတော့နှစ်နိုင်ငံလုံးကဆက်လက်ရှောက်လဲရမှာလည်းဖြစ်ပါတယ်။အစ္စလမ်နိုင်ငံများပူးပေါင်းဆောင်ရွက်ရေးအဖွဲ့ OIC ကကြောထောက်နောက်ခံပေးထားတဲ့ဂမ်ဘီယာနိုင်ငံကနိုင်ငံ50ကျော်ကိုစားICJ မှာတရားစွဲဖို့အမှုတင်သွင်းထားတာနဲ့ပတ်သက်လို့မြန်မာနိုင်ငံကနိုင်ငံတကာဥပဒေကြောင်းအရတုတ်ပြန်ဆောင်ရွက်နိုင်ဖို့ပဲလှုပ်သွားမယ်လို့နိုင်ငံတော်သမ္မတရုံးရဲ့ပြောရေးဆိုခွင့်ရှိသူဦးစော်ထေကပြောထားပါတယ်ခင်ဗျာ။ထိုင်းနိုင်ငံကိုရောက်ရှိနေတဲ့တမတော်ကာဝေးရေးဦးစီးချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ဟာနိုဝင်ဘာလ19ရက်နေ့ကဘန်ကောက်မြို့မှာရှိတဲ့တင်မောတီဆောက်ရေးကုမ္ပဏီ Marsan Public Company Limited ကိုတွားရောက်လေ့လာခဲ့ပါတယ်။ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ဟာအာဆီယံနိုင်ငံတွေရဲ့ကာကွယ်ရေးနဲ့လုံခြုံရေးဆိုင်ရာပြပွဲတက်ရောက်ဖို့ထိုင်းနိုင်ငံဘန်ကောက်မြို့ကိုရောက်ရှိနေတာလည်းဖြစ်ပါတယ်။ Marsan Public Company Limited ကို1980ပြည့်နှစ်မှာစတင်တည်ထောင်တာဖြစ်ပြီးတင်မောတည်ဆောက်ရေးနဲ့ပြင်ဆင်ရေးလုပ်ငန်းတွေကိုလှုပ်ဆောင်ပါတယ်။ခီးသည်တင်တင်မောကန်တက်ရေးရင်ရွက်လီနဲ့ကင်းလက်အမြန်ရေးရင်တွေအပါအဝင်တင်မောပေါင်း300ကျော်ကိုထုတ်လုပ်ရောင်းချခဲ့ပြီးလည်းဖြစ်ပါတယ်။တမ်ရောဟာတောင်ကိုရီးယားနိုင်ငံမှာရှိတဲ့ဒေဆွန်တင်မောတီဆောက်ရည်နဲ့အင်ဂျင်နီယာကုမ္ပဏီလီမစ်တက်စီကနေကန်ထိုးရည်ရင်သစ်တစ်စီးကိုမှာယူခဲ့ပြီးတင်မောတီဆောက်ပီစီလို့မြန်မာနိုင်ငံကိုလာရောက်နေပြီလဲဖြစ်ပါတယ်ခင်ဗျာမြန်မာနိုင်ငံအတွက်လွတ်လပ်သောစုံစမ်းစစ်ဆေးမှုရန်နေရာ IIMM ကနိုဝင်ဘာလ9ရက်နေ့ကနေ14ရက်နေ့အထိဘင်္ဂလားဒေ့ရှ်နိုင်ငံကိုတွားရောက်ခဲ့တဲ့ခီးစဉ်မှာလှုပ်ဆောင်ချက်တွေကိုကုလသမဂ္ဂလူခွင့်ရေးဆိုင်ရာမဟာမင်းကြီးယုံ OACHR ကနိုဝင်ဘာလ18ရက်နေ့မှာသတင်းထုတ်ပြန်လိုက်ပါတယ် IIMM ကိုမစ္စတာနီကိုလက်စ်ကွန်ဂျီယန်ကဦးဆောင်တွားရောက်ခဲ့တာဖြစ်ပြီးကောက်စားမှရှိတဲ့ဒုက္ခသည်တွေရဲ့ကိုယ်စားလှယ်တွေအရက်ဖက်အဖွဲ့စည်းတွေနဲ့လူထုအဖွဲ့ခေါင်းဆောင်တွေနဲ့တွေ့ဆုံပြီး IIMM ရဲ့လုံပိုင်ခွင့်တွေကိုရှင်းပြခဲ့ပါတယ်ဒါပြင်ကိုယ်စားလှယ်တွေရဲ့စိုးရိမ်ပူပန်မှုကိုနားထောင်ခဲ့ကြပြီးIIMM ရဲ့ဒုက္ခသည်တွေပူပေါင်းဆောင်ရွက်နိုင်မဲ့နည်းလမ်းတွေကိုဆွေးနွေးခဲ့ကြပါတယ်။ IIMM ဟာတရားစီရင်မှုမဟုတ်သလိုဖန်ဆီးပိုင်ခွင့်လည်းမရှိကြောင်းအလားတူဘယ်သူ့ကိုမှအပြစ်ပေးဖို့လည်းမဟုတ်ကြောင်းမြန်မာနိုင်ငံမှာ2011ခုနှစ်ထဲကဖြစ်ပွားခဲ့တဲ့နိုင်ငံတကာဥပဒေချိုးဖောက်မှုတွေနဲ့ရာဇဝတ်မှုတွေကိုအထောက်အထားရှာခွေတာလေလာသုံးသပ်တာမှတ်တမ်းတင်တာတွေလှုပ်ဆောင်ပြီးတာဝန်ခံမှုရှိစေဖို့ကအဓိကယူရချက်ဖြစ်ကြောင်းအဖွဲ့ခေါင်းဆောင်မစ္စတာကွန်ဂျီယန်ကပြောပါတယ်မြန်မာအစိုးရကတော့ IIMM ကိုရောအကြီးအကဲဖြစ်တဲ့မစ္စတာကွန်ဂျီယန်ကိုပါလက်မခံကြောင်းပြောထားပြီးလဲဖြစ်ပါတယ်ခင်ဗျာ
ဗုဒ္ဓဟောင်းတရားရုံးကဒေါင်းတို့မျိုးဆက်အဖွဲ့ဝင်6ဦးကိုအလုံးနဲ့ထောင်ထဲတစ်နှစ်ချမှတ်လိုက်တဲ့ပေါ့လွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်ကိုချိုးဖောက်ရရောက်တဲ့အတွက်မြန်မာအာဏာပိုင်တွင်အနေနဲ့ဆွဲချက်အလုံးကိုပယ်ဖျက်ဖို့နဲ့အရေးယူထားတာတွေကိုရုပ်သိမ်းဖို့လူခွင့်ရေးစောင့်ကြည့်ရေးဖွဲ့ HRW ကတိုက်တွန်းလိုက်ပါတယ်။နိုင်ငံတော်အကြီးအကဲပြတ်စေမှုပုံမှန်905ကကြီနဲ့အလုံးနဲ့ထောင်ထဲတစ်နှစ်စီချမှတ်ခံထားရသူတွေကတော့ဒေါင်းတို့မျိုးဆက်တန်ကြားအဖွဲ့ဝင်တွေဖြစ်ကြတဲ့ကိုစီယာလွင်ကိုပိုင်ရဲသူကိုပိုင်ဖြိုးမင်းကိုဇော်လင်းထွတ်မက်ကေခိုင်ထွန်းနဲ့မဆုရတနာမြင့်တို့ဖြစ်ပါတယ်။တန်ကြားအဖွဲ့ဝင်တွေပေါ့မြန်မာတပ်မတော်ရဲ့အထိပ္ပယ်မရှိတဲ့ချင်းချောက်ဖို့အာထုံမှုကအတန်တိတ်ဝေဖန်မှုတွေကိုထိုးနှက်ကြောင်းပြသနေတာဖြစ်တယ်လို့ HRW ရဲ့လက်ထောက်အာရှရေးဟာဒရိုက်တာဖီရောဘတ်ဆန်ကပြောပါတယ်။ဒေါင်းတို့မျိုးစားအဖွဲ့ဟာပြီးခဲ့တဲ့အော်တိုဘာလ30ရက်နေ့ကလေပုံမှန်905ကကြီနဲ့အလုံးနဲ့ထောင်ထဲတစ်နှစ်စီချမှတ်ခံထားရပြီးနောက်ထပ်ဖြာပုံဒီတရေမူပင်နဲ့ပသိမ်တို့မှဆွဲထားတဲ့အမှုတွေကိုလည်းဆက်လက်ရင်ဆိုင်ရအောင်မှဖြစ်ပါတယ်ခင်ဗျာ2022ကမ္ဘာဖလားနဲ့2023အာရှဖလားဒုတိယဆင့်ခြေစစ်ပွဲအုပ်စုပွဲစဉ်6ကိုနိုဝင်ဘာလ19ရက်နေ့မှာဆက်လက်ကျင်းပမှာဖြစ်ပြီးမြန်မာအသင်းဟာပထမအကြော့မှာအရေးနှိမ်ထားတဲ့မွန်ဂိုလီးယားအသင်းနဲ့ထပ်မံရှင်ပြိုင်ကစားရမှာလည်းဖြစ်ပါတယ်မြန်မာအသင်းနဲ့မွန်ဂိုလီးယားအသင်းတို့ဟာနိုဝင်ဘာလ19ရက်နေ့ညနေ 9:00 မှာမန္တလေးမြို့မှာရှိတဲ့မန္တလာတီရီခွင်မှာရှင်ပြိုင်ကစားကြမှာပါမြန်မာအသင်းဟာ2022ကမ္ဘာဖလားဒုတိယအဆင့်ခြေစစ်ပွဲမှာမွန်ဂိုလီးယားနဲ့ဝေကွင်းမှာရှင်ပြိုင်စီမြန်မာအသင်းကတကူကိုမရှိနဲ့ရှုံးနိမ့်ထားတာလည်းဖြစ်ပါတယ်။မွန်ဂိုလီးယားအသင်းကိုရှုံးကြွေးပြန်ဆက်မယ်လို့မြန်မာအသင်းနီးပြချုပ်အန်တိုနီဟေးကမန္တလေးမြို့မှာရှိတဲ့ပူမန်ဟိုတယ်မှာနိုဝင်ဘာလ17ရက်နေ့ကကျင်းပတဲ့မြန်မာမွန်ဂိုလီးယားပွဲချုပ်သတင်းစာရှင်းလင်းပွဲမှာပြောခဲ့တာပါခင်ဗျာ MCN သတင်းဌာနကစီစဉ်တင်ဆက်ပေးနေတဲ့ကမ္ဘာသတင်းနေရာမြန်မာအစီအစဉ်ကိုရှုစားခဲ့ကြရတာဖြစ်ပါတယ်ဒီစီစဉ်မှာဆိုရင်တော့ကမ္ဘာသတင်းမီဒီယာအစီအစဉ်မှာဖော်ပြနေကြတဲ့မြန်မာနိုင်ငံဆိုင်ရာသတင်းနေရာထိတ်တဲရောက်သတင်းတွေကိုထုံထုံတင်ဆက်ပေးနေတာပါထို့လွင့်ပြီးသား MCN သတင်းဌာနရဲ့ရုပ်သံအစီအစဉ်တွေကို www.mctv.biz နဲ့ Facebook လူမှုကွန်ရက်စာမျက်နှာမှာ MCN TV News အမြင်နဲ့ကြည့်ရှုနိုင်ကြမှာဖြစ်လို့YouTube video ကွန်ရက်ပေါ်မှာလဲ MCN TV News Channel အမည်နဲ့ရှာဖွေကြည့်ရှုနိုင်ကြမှာဖြစ်ပါတယ်။မြို့သားပိုင်း MCN သတင်းဌာနရဲ့ကမ္ဘာသတင်းနေရာမြန်မာအစီအစဉ်ကိုရှုစားအားပေးခဲ့ကြတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်။ကျွန်တော်တော်ရာတိုးပါ။